တနင်္ဂနွေနေ့ပွဲသူအားလုံးမင်္ဂလာပါ2021ဖေဖော်ဝါရီလ10ရက်နေ့ရနေ့ခொနည်းနေ့အတွက်မှာထူးခြားတဲ့အောင်မြင်မှုတွေရလာနိုင်တယ်မိမိလိုလားချက်ရည်မှန်းချက်တွေကိုလက်တွေ့ကောင်းထည့်ဖို့နိုင်တယ်မေတ္တာရေကံကောင်းမယ်မိကောင်းဆွေကောင်းထောက်ကူရမယ်လုပ်ငန်းမရှိသူလုပ်ငန်းရမယ်အလုပ်ရှိသူလုပ်ငန်းတိုးတက်မယ် လုံအားရှာဖွေမှုတွေအစဉ်ပြေချောင်းမယ်ခရီးကိစ္စအစဉ်ပြေမယ်တရက်နေ့မှာလုံးသမျှအစဉ်ပြေလာမယ်နှစ်ရက်နေ့မှာရန်တိုက်ခံနေအားလုံးကိုကြော်ဖြတ်ပြီးတော့အလိုဆန္ဒရည်မှန်းချက်အောင်မြင်ခြင်းကိုကြော်မယ်သုံးရက်နေ့ကတိပြတ်တဲ့သူတွေနဲ့တွေ့တဲ့လူယုံထားလို့မရဘူးလေးရက်နေ့မှာဝေးကြီးကိစ္စလုံးကိစ္စတွေစီစဉ်အစဉ်ပြေမှုရှိတယ် မိကောင်းဆွေကောင်းထောက်ကူလေးရမယ်၅ရက်နေ့မှာပေါ်ပေါက်လာတဲ့ခီးကိစ္စတွေကိုဥတီလောက်ကွေကျိုးရှိတဲ့လူမျိုးခွဲအကျိုးပေးတယ်၆ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းကိုကြောင်းမယ်၇ရက်နေ့မှာရံပြိုင်ဆိုင်နေတဲ့ထိတ်တဲ့တွေ့ပြီးမှအလိုရှိရပြေဆုံးမယ်တပတ်တာကာလအတွင်းမှာဇာတာပတိနေဗုဒ္ဓနေအင်္ဂါနေ့မွေးသူတွေကိုကောင်းကျိုးပေးတယ် တနင်္လာနေ့သောကြာနေ့မွေးသူများကြောင့်စိတ်အောင်ရှင်ဖြစ်တတ်တယ်။တုံးခုံကိုကနန်းနေ့အကျိုးပေးတယ်။အပြာရောင်ပန်းရောင်နိုးနေအောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရနိုင်တယ်။တုံးရက်နေ့ဖေဖော်ဝါရီစနေနေ့ကိုစနေနေ့ရနေ့တိုက်ဆိုင်နေ့သိတိအမတန်စွမ်းသက်တိကြီးတယ်။မြန်မာလကိုရက်နေ့နဲ့စနေနေ့တိုက်တဲ့နေ့အဲ့တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ။ 2021年5月16日，第一年的，去年的多少天嘛？五天节的嘛，第一天比上月吧。过了没？其实，都都把我背没底了。都把都了过月，真是个五万钱比了，个个，那些背的的，三月三的那么多钱少，阿妈看见少，都没别的那个别的那撇的的，现在那为的那撇的的，别死老难，谁个啥了？没老板的。 ခီးဝေးသွားလို့ကောင်းတယ်အပြိုင်ဆိုင်တိုက်ခံတွေကိုထိတ်တဲ့ရင်ဆိုင်လို့ကောင်းတဲ့နေတစ်ခုဖြစ်တယ်တရက်နေ့မှာရံများမဲတိုက်ခံများမဲတောင်ရက်ကိုဦးတည်သွားစရာနေဖြစ်တတ်တယ်နေ့ဆက်နိုင်တဲ့တန်တန်ခွဲကြအရာရာသတိနဲ့ရှင်ပြီးလောပါမယ်နေ့ရက်နေ့ကတော့ထူးထူးခြားခြားကံကောင်းတဲ့ရက်ဖြစ်လာတယ်ရာရာစင်ပြေခြင်းတိုးတက်ခြင်းနေရှိသုံးရက်နေ့မှာခီးကိစ္စအပြောင်းလဲကိစ္စနေစီစဉ်ဆော
ชาวเยนีมาไม่กังสุกังทักกุยามีอุดิเจตเนี่ยโลกันจีนิจูบีมีคนเยนีมาชาวเบงกุยเนี่ยเปลี่ยนเลยต้องสุยาสินเลยเนี่ยใจขันจามาจูเต็มเลยแต่บัดดาด้วยมาจ้าตาบดีเนี่ยบูดูเนี่ยต้องจานเนี่ยมวยดูเนี่ยกูกังจูบีเลยแต่เนี่ยคนเนี่ยงานเนี่ยมวยดูมีอาจารย์เสียงน่าเสียดีพิจารณาเนี่ยงาคงกูกันนั่งจูบีเลยอ่ะพี่ยังเสียงมีกูยัง ที่เราเนี่ยจูบีเลยยาวเนี่ยเพี้ยต้องสวยหน่อยมาเลยบ้านพี่ดูเป็นพยากรณ์ดูผู้ชอบพี่ลูกเสียสุดท้ายสุดท้ายพี่บ้านเมย์เจ้าสุดเดียวมาเลยงานเนี่ยมวยดูอารมณ์เมฆลาบ้านนัทเอาเนี่ยเสร็จเลยกูเนี่ยมาสละเดียเนี่ยเนี่ยคนเนี่ยเนี่ยด้วยมาพยายามเสียงพี่เมย์ยิ่งมันจะเอาเมย์เมย์ไม่กังสุดกันทักกูยามเพราะว่าดูเต็มเมย์เสียงพี่มึงเอาเมย์เมย์ จูบันจะสีทาดีตัวมากองโตจูเซียชิเมแต่แค่แค่นั้นก็จะรู้ว่าเป็นเพราะว่ายิมันเจติโกและด้วยการเทพสามยันนัยเนี่ยแต่ยันนี้อะยายาสิบปีตอนนี้เพียงแต่ตัวโตนี่สร้างในเนี่ยแต่ในกุยจุนตัวลากิวเซียเมดาวยาโกติตัวเซียนี่สิได้เนี่ยยันนี้มาเราสิบปีมุ่งมาทำยาอเมจิบอกว่าดูเตจิงกันนี่เพื่อนตัวยันนี้มา วิจิการเก่าเมื่อเล็บเมื่อลูกพี่สาวเมื่อบวชตัวเต็มเลี้ยงเนี่ยมาชิมันเจียวเจียวเอาเมื่อเจียวอายุเนี่ยสั้นสั้นอยู่เก่าเจียววิจิการเก่าเจียลูกชิลูกเองพ่อแม่เจียเนี่ยไม่กังสุกังอากุญญาเจียงก็เจียวเมื่อไงเนี่ยมาบวชเจริญกันเจริญเพื่อเมื่อยายาสิบปีเมื่อชาวเนี่ยมาวิจิการเล็บเล็บกันเก่าเมื่อคนเนี่ยเนี่ยมา
ရန်တိုင်းခံတဲ့ရှင်ပြီးလောက်တတ်တယ်။ဇာတာပတိနဲ့ဗုဒ္ဓနေငါနေမွေးသူတွေကောင်းကျိုးပေးမယ်။တနည်းလာနေသောကြာနေမွေးသူများကြောင့်စိတ်နောက်ရှက်ဖြစ်မယ်။သုံးခွန်ကိုကနန်းနေကျိုးပေးတယ်။အပြာရောင်ပန်းရောင်ညီရောင်တို့ကိုသုံးပြီးအလိုရှိရကိစ္စများဆောင်ရွက်ပါ။အညီရောင်ပန်းဖွင့်ဖျားကတ်လူပြီးလောရာဆူတောင်းမှာဆူတောင်းပြပါလိမ့်မယ်။ကျေးဇူးတင်ပါတယ်။ ဘုဒ္ဓနဲ့မွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်မတ်လ၁ရက်နေ့ကနေခုနှစ်နှစ်အတွင်းကာလအထူးကောင်းတဲ့ကိုယ့်ရဲ့အကြံအောင်မယ်။ရည်ရွယ်ချက်အောင်မြင်မယ်။အခက်အခဲတွေပြေလည်အောင်ဖြစ်ရှင်းနိုင်လိမ့်မယ်။အရွယ်ဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တဲ့အကျိုးပေးမယ်။ကာလရှည်ကြဆိုင်းရံတာတဲ့လုပ်တဲ့ဆောင်ရွက်အောင်မြင်မယ်။ စတင်လိုက်တဲ့ကိစ္စတွေကလည်းကောင်းသောအနာဂတ်ကိုဖြစ်တော်နေမယ်။တရက်နေ့မှာလုံးသမျှကြံသမျှအောင်မြင်မယ်။ဒါပေမဲ့နေ့ဆက်နေတဲ့တဏ္ဍာရီကွဲကြအသွာလာကျူးဆက်။တောင်ရက်ကုန်တည်သွားစရာနေရှိတတ်တယ်။နှစ်ရက်နေ့မှာတော့ရန်တော်တံများတဲ့အခက်ခဲနဲ့ကြုံပြီးမှအလိုရှိရာပြည့်စုံမယ်။သုံးရက်နေ့မှာပေါ်လာတဲ့အခွင့်အရေးတွေကိုလက်တွေ့သုံးချပြီး ဘဝတန်လန်းကိုဖန်တီးပါ။ရှင်မန်းချက်စစ်တွေကိုရှေ့တို့လုပ်ပါ။လေးရက်နေ့မှာရပိုင်ခွင့်ဟောင်းနေပြင်ရမယ်။အခက်အခဲအလုံးကိုကျော်လွှားပြီးဘဝတိုးတက်မှုကိုကြုံ။ငါးရက်နေ့မိကောင်းဆွေကောင်းထောက်ကူရခြင်း၊စီးပွားကံကောင်းခြင်း၊ဘဝတိုးတက်ခြင်းကိုကြုံ။၆ရက်နေ့အလုပ်ဖို့ကိစ္စပေါ်တွေကြုံမယ်။ရှင်ပြန်မှုမှသမျှအောင်မြင်မယ်။ခုနှစ်ရက်နေ့မှာအပြိုင်ဆိုင်နဲ့ကြုံပြီးမှအလိုပြည
ပြန်ရင်ရောက်မိကိုရောက်နှစ်ပြန်ရောက်နေသုံးပြီးအလို့ရှိရကိစ္စဆောင်ရွက်ပါအဖြူရောက်ပန်းတပွင့်ဖျားကတ်လို့ပြီးလိုရာဆန္ဒပြုပါဆန္ဒပြည့်မြောက်ပါလိမ့်မယ်ကျေးဇူးတင်ပါတယ်ဒါသာပဒေနေမွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်လေးမတ်လတရနေ့ရနေ့ခုနှစ်ရနေ့အတွင်းမေကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းအကျိုးပေးမယ်မျက်နှာပွင့်လန်းမယ်မိသားစုအစီအစဉ်အကြံစီရောက်
သောရည်နှင့်လုံးသမျှကျန်းစီသမျှအောင်မြင်မယ်လေးရည်နှင့်မှာရန်တိုက်ခတ်နှင့်ရှင်ပြီးလုံးအောင်မြင်မယ်မားရည်နှင့်မှာပေါ်ပေါက်လာတဲ့အခွင့်အရေးတွေကိုလက်တွေ့သုံးချပြီးဘဝတိုးတက်မယ်၆ရည်နှင့်မှာရပိုင်ခွင့်တွေပြန်ရမယ်ရင်းနှီးသူများနဲ့စကားများတတ်တဲ့၇ရည်နှင့်မှာအလုပ်တိုးတက်ခြင်းဝင်ငွေကောင်းခြင်းလုပ်ငန်းကြံအောင်မြင်ခြင်းကိုကြုံတွေ့ရမှာဖြစ်တယ်တနည်းအားဖြင့်သောကြာနေအင်္ဂ
ပြန်ကြိုးပေးတယ်အပြာရောက်ညောင်ချက်သွေးရောက်တို့ကိုဝတ်စားစီရင်သုံးဆွဲ၍အလိုရှိရာကိစ္စဆောင်ရွက်နိုင်တယ်အနီရောက်ပန်းပွင့်ဖျားတင်ပြီးတို့ရာစုတောင်းရင်စုတောင်းပြင်ခြေစုတင်ပါတယ်။နောက်ကြနေမွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်လေးခုနှစ်မာချ်လတရနေ့ရက်နေ့ခုနှစ်နေ့တော်တွင်မှ စီစဉ်တာတမျိုးလက်တွေ့တမျိုးဖြစ်မယ်အတိုက်ခံများမယ်အနှောင့်ယှက်တွေနဲ့ကြုံအခက်အခဲနဲ့ကြုံပြီးမှအလိုဖြစ်ဆောင်သူတစ်ပါးဂရုပြတ်တဲ့အတွက်ကို့မှာအတော်တန်ကိုစိတ်အောင်ရှိရှိကိုယ်ပိုင်ရေသွေးရှိနေကစားအပြည့်ဝထုတ်ဖို့လိုမရဘူးလမ်းကြောင်းတွေမှာပိတ်တရက်နေ့ရရန်တိုက်ခံများတဲ့နေ့ဖြစ်တယ်တောင်ရက်ကိုဒီသွားစရာနေ့ရှိတတ်တယ်နေ့စရနိုင်တဲ့တနင်္ဂနွေတွင်သွားတာကယူဆယ
ဒီနေ့မှာရှားပိုင်ခွင့်တွေလက်ဝယ်ပြန်ရမယ်။လောက်အကြံတဲ့တွေကိုလက်တွေ့ကောင်းတဲ့ပေါ်ပြီးတိုးတက်မှုကိုဖန်တီးနိုင်တယ်။၃ရက်နေ့မှာရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လို့ကြိုးပေးခြင်း။ဘဝတိုးတက်ခြင်းကံမြမခြင်းကိုကြော။၄ရက်နေ့မှာအရာရာဆင်ပြေသောနေထားနဲ့တိုးတက်သောကံကြမ္မာတွေကြော။၅ရက်နေ့မှာအပြိုင်ဆိုင်အားလုံးကိုကြော်ပြီးဘဝတိုးတက်မယ်။
超越你嘛，谁的那为的那片没，别的那好你偏心呀，应该心下来的重点的，看你你阿罗，除了恰恰刚刚的三分，阿罗偏手钱的不外多的钱的是，加大不了的到家的，十年的没多的哥哥刚就背的，应该的不多的没多的都看背了的，过空。东南的周边的，你养这都要搬养那个东边，阿罗西亚给啥上越南的？你养搬搬皮亚这边，阿罗西亚苏达嘛，结束的嘛。十年的梅都阿龙，没个老板。那当那些那个呢，马斯拉的呀，你呀你。可怜你多对嘛，表来呢多点不时间，干咩嘛子？我万岁的古都古庙都在前面讲，都是完了过年家嘛，不提别开心，像闹些骗你们，谁他把我没带财物的，够文件的过年骗的，谁是离开他们？啊，表来的个，来对东家比后面没，要为那啥啥比楼的楼的周边没，文件给啥，楼安给啥，老文件干文件，啊，路边手机我叫没，这些你嘛，没多少三年丢啥？当一个地段上的皮带在内，生人奶奶在南关对着的长阳门，下半关边张罗呀，追张罗呀，那些呢，样样新皮的，为这老喇叭希望干多点，没刚水刚照顾呀，楼小楼小刚了，当然呢，身边木么子苗苗没，啊，路边中间不管多点尖叫，那些呢嘛像苗的的，是看马的听来看呀的，俺也呢，土干刚的，表演都是三分。没打算呢，把这的搞得点久。超越呢，啊，表来呢，得了刘表哥周边木个也是没，可怜呢嘛，我这龙安不旺，啊，江西医院这的后面没。但那个女的到家呢，十年呢没住的，搞周边比较。但那男的家大不的呢，没住人家，谁别办呀的没？那空过个男的啊，周边的，啊，漂亮沈阳、美国阳多嘛，啊，漂亮版本的平阳这边。路亚苏当嘛，苏当别把里面结束点嘛。